ကိုရာဟောင်းချန်နယ်ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ရဲ့ channel ကနေချစ်သူတွေရဲ့ကြားမှာဒီအိမ်မက်တွေမဲ့ရင်တော့သတိထားပါဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ချစ်သူတွေကြားမှာမသိစိတ်ကနေနှစ်ယောက်ကြားမှာဖြစ်နေတဲ့ပြဿနာတွေကအိမ်မက်မှာပေါ်လာပါလိမ့်မယ်ဘလို့အိမ်မက်တွေလဲဆိုတာကိုတော့အိမ်မက်တွေကိုသတိထားကြည့်လိုက်ပါနံပါတ်1ချစ်သူနဲ့ပျော်ရွှင်စွာရနေတဲ့အိမ်မက်ချစ်သူနဲ့ကွဲကွနီးစပ်နေလို့မြင်ရတဲ့အိမ်မက်ဖြစ်ပါလိမ့်မယ်အိမ်မက်ဆိုတော့ဗျာမြန်ဆင်းချလို့ရပါတယ်ကိုကချစ်သူအပေါ်မှာတကူကောင်းဆန္ဒပဲဖြစ်ဖြစ်အမြဲတမ်းအနိုင်ယူနေတာတွေကပြဿနာဖြစ်လာပါလိမ့်မယ်။ဒါကြောင့်ချစ်သူအပေါ်မှာကောင်းကောင်းပြန်ဆက်ဆက်ရင်တော့အချိန်မနှောင်သေးပါဘူး။ချစ်သူတွေမဟုတ်ပဲတစ်ဖက်သက်ချစ်နေသူတွေလည်းမပါပါဘူး။နံပါတ်2အိယာမီးလောင်ကျွမ်းနေတဲ့အိမ်မက်ဒီအိမ်မက်ဟာလည်းကွဲနံကြီးရှိပါတယ်။သူ့မှာတခုခုပြဿနာတက်နေဆိုတာကိုအိမ်မက်မှာပေါ်လာတာပါ။ပြဿနာကအချစ်ကြောင့်မဟုတ်ပဲအချစ်နဲ့မဆိုင်တဲ့အခြားကိစ္စတွေကြောင့်ဒီအိမ်မက်ကိုမက်တာပါ။သူနဲ့ဖြစ်ပေါ်နေတဲ့အခြေအနေပေါ်မူတည်ပြီးတည်တည်ချာချာတိုင်းမြင်တင်ပါရယ်။နံပါတ်3ဝမ်းသာစရာကောင်းတဲ့မက်ဆေ့ရတယ်ဆိုတဲ့အိမ်မက်။ဒီအိမ်မက်ဟာလည်းသူနဲ့လုံခွဲဖို့အတော်ကိုတည်ချာနေပြီဆိုတဲ့အိမ်မက်ဖြစ်ပါရယ်။အခြေအနေကအတော်ကိုစိုးဝါနေတယ်လို့ထင်ရပါရယ်။သူနဲ့ချစ်သူတွေပြန်ဖြစ်ဖို့ဆိုတာမလွယ်ဘူးတော့ပါဘူး။တစ်ဖက်သက်ချစ်နေတဲ့သူမှလည်းချစ်သူတွေမဖြစ်ပဲပိုသိမ့်သွားတတ်ပါလိမ့်မယ်။နံပါတ်4ဘူရာမာလန်းခွဲတဲ့အိမ်မက်။ဘူရာမာနှစ်ယောက်သားလန်းခွဲတဲ့အိမ်မက်ကိုမဲ့ရင်တော့ချစ်သူဘဝပြေဆုံးသွားဖို့နီးကပ်လာပါပြီ။တယောက်နဲ့တယောက်ဘဝခံယူချက်တွေမတူညီတာကြောင့်လမ်းခွဲရဟာအကောင်းဆုံးရွေးချယ်မှုတစ်ခုအဖြစ်ခံယူလိုက်လို့သာဒီအိမ်မက်ကိုမှချစ်ဖြစ်ပါတယ်။လမ်းခွဲလိုက်ခြင်းကသာနှစ်ယောက်စလုံးအတွက်အကောင်းပါတယ်။နံပါတ်5ချစ်သူကကိုအနာကထွက်သွားတဲ့အိမ်မက်ချစ်သူရီးစားကကိုကိုစိတ်ဝင်စားတော့ဘူးလို့အမှတ်ယူလို့ရတဲ့အိမ်မက်ပါ။သူကတော့ကိုကိုမနစ်သက်ဘူးဆိုတာတော့အမှန်ပါ။အိမ်မက်မှာဖြစ်ပေါ်လာတဲ့အကြောင်းအရာတွေကချစ်သူအဖြစ်ကနေလမ်းခွဲရမယ့်အဆင့်ကိုရောက်နေခြင်းဖြစ်နိုင်တယ်လို့လမ်းခွဲတဲ့အချင်းဆိုတာကိုတွေ့တဲ့နဲ့အဆင့်ဖြစ်နေပါလိမ့်မယ်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတာကတော့ချစ်သူတွေကြားမှာတည်ထားတဲ့အိမ်မက်တွေကြောင့်ဖြစ်ပါတယ်အိမ်မက်ဖြစ်တာကြောင့်အမှန်တကယ်အတည်ယူရမယ်လို့မဆိုလိုပါဘူးမိမိကိုယ်တိုင်သာစဉ်းစားဆုံးဖြစ်ပါလို့အတည်ပြုပါရစေချစ်ချွတ်အပ်ပေးခဲ့တဲ့ပြည့်တဲ့တယောက်ချင်းစတိုင်းကိုအထူးကျေးဇူးတင်ရှိပါတယ်ရှင်